မျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီရဲ့ပြောရေးဆိုခွင့်ရှိသူအဖြစ်သတ်မှတ်ထားတာကဒေါက်တာမျိုးညွန့်နဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ပါသူတို့နှစ်ယောက်ထဲကဒေါက်တာမျိုးညွန့်တယောက်ပဲသတင်းမီဒီယာတွေဘက်ကဆက်သွယ်ရလွဲကူပါတယ်အခုဒေါက်တာမျိုးညွန့်ကပြောရေးဆိုခွင့်မရှိတော့ဘူးဆိုတော့မီဒီယာတွေအတွက်သတင်းသိနိုင်မှုဆုံးရှုံးသွားရမယ်လို့ခေတ်သစ်မီဒီယာရဲ့အေရာချုပ်ဦးတာလွန်ဆောင်တက်ကသုံးသပ်ပါတယ်ပြည်သူတွေမှာဒီလိုမျိုးသတင်းလွယ်လွယ်မရတဲ့အတွက်ကြောင့်မလို့ဒီကောလာဟာလတွေကိုပို့ပြီးတော့ပေါ်ယုံကြည်လာနိုင်ကြအကြောင်းရှိနော်ပါတီရသတင်းထုတ်ပြန်မှုအားနည်းသွားတယ်ဆိုတာတကယ်တော့သတင်းမီဒီယာတွေအတွက်အားနည်းတာမဟုတ်ပြည်သူလူထုအနေနဲ့ဒီပါတီဘာလုပ်နေလဲဒီပါတီကဘယ်လိုမျိုးအလုပ်လုပ်နေလဲဆိုရဲသတင်းတိပိုင်မှုဆုံးရှုံးသွားတာမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာအလုံများတဲ့သူတွေရောဖြစ်တဲ့အပြင်သွေးကင်ဆာဖြစ်လို့ဆေးကုနေရတယ်သူပါအလုံများတဲ့သူကိုပါတီရဲ့ပြောဆိုခွင့်ပေးတာဟာ LD ပါတီမှာမီဒီယာဆိုင်ရာမူဝါဒမရှိတဲ့သဘောပဲလို့ပြောတာကမော်ကွန်းမဂဇင်းအင်တာချုပ်ဦးစီရလိုင်မှာ LD မှာအသက်ရှိအစိုးရမှာမီဒီယာပေါ်လစီတေချာတိကျပသောတာမရှိပါဘူးဆိုတော့တော်တော်မျိုးညွန့်ကကျွန်တော်တို့ဘယ်သတင်းစာဆရာမဆိုးပေါ့နော်သူရင်းနှီးနှီးဆက်ဆံနေပြောဆိုတယ်သူပြောတယ်ကျွန်တော်တို့လည်းသူ့ကိုသဘောကျပါတယ်ဆိုတော့မန်တိုင်းဝန်ကြီးချုပ်ကျမ်းမာရေးအခြေအနေကတပိုင်းထားပါတော့ပေါ့သူ့အနေနဲ့တိုင်းဒေသကြီးဝန်ကြီးချုပ်ဆိုတဲ့အတိုင်းပဲလှုပ်ရှုပ်ပါမယ်တော့မန္တလေးကကျွန်တော်မျိုးကြီးပါအဲ့တော့သူ့ကိုပြောဆိုခွင့်ပေးတယ်ဆိုတော့ကိုယ်ကပြဿနာမှားနေတာပေါ့နော်ဇန်နဝါရီလဆန်းပိုင်းကရန်ကုန်မြို့တော်ဝင်နေစီစားတော့ဆိုင်မှာလှုပ်တဲ့ကွယ်လွန်သူရှေ့နေဦးကိုနီအောင်မြင့်ချင်းခန်းနာမှာဥက္ကဋ္ဌအတွက်လက်စားချေတဲ့အနေနဲ့ဖွဲ့စည်းပုံပြင်ဆင်ရေးလုပ်ကြဖို့ဒေါက်တာမျိုးညွန့်ကပြောခဲ့ပါတယ်။အဲ့လိုပြောခဲ့လို့များဒေါက်တာမျိုးညွန့်ကိုပြောရေးဆိုခွင့်မပေးတော့တာလားဆိုတဲ့သုံးသက်ချက်တွေလည်းထွက်ပေါ်နေတာပါ။ဒီချက်ဟုတ်မဟုတ်ဆိုတာဒေါက်တာမျိုးညွန့်ကိုယ်တိုင်ကတော့ထုတ်မပြောပါဘူး။ကျွန်တော်တို့စီးစီဆုံးဖြတ်ချက်ရပါခင်ဗျာ။ဘာကြောင့်ဆိုတော့ကျွန်တော်ပြောလို့မရဘူး။ကျွန်တော်တို့ကြားပြရတော့ဥက္ကဋ္ဌကိစ္စတော့ဟုတ်ပါဒီဘာမှကျွန်တော်ပြောလို့မရပါဘူး။ဒေါက်တာမျိုးညွန့်ကို RFA ကဒီကနေ့ဆက်သွယ်တဲ့အခါမှာလည်းဒေါက်တာဇော်မြင့်မောင်ကိုပဲမေးဖို့ဖြေဆိုပါတယ်။အတန်ဖွဲ့မှုဆောင်ဒရိုက်တာမောင်ဆောင်ခါကတော့ဒီမိုကရေစီကိုဥဆောင်မဲ့ပါတီကိုယ်တိုင်ကသတင်းမောင်ချနေတယ်လို့လှုပ်ဆောင်တဲ့အပေါ်စိတ်ပြက်မိတယ်လို့ဆိုပါတယ်သူရဲ့လက်ရှိလှုပ်ဆောင်နေတဲ့ပုံစံကပါတယ်ဆိုတော့သတင်းအမှောင်ချနေတယ်လို့ဖြစ်တယ်ကိုကိုယ်တိုင်ကဒီဒီမိုကရေစီဥဆောင်မဲ့ပါတီတရဲ့အနေနဲ့ right to information ကိုကမကစားပြုအောင်မဲ့ဥဆောင်ဦးရဲ့ဥရဲ့ပြုပြီးတော့ရှေ့ရဥဆောင်လက်ပြလုပ်ပြီးတော့ဖန်ကြီးတိဆောက်ရမယ့်အခြေအနေမျိုးမှာဒါကိုကိုယ်တိုင်ကစတင်ချူဖောက်တာမျိုးလုပ်တဲ့အခါမှာကျွန်တော်တို့အနေနဲ့စိတ်ပြက်မိတာတော့အမှန်ပဲLD ပါတီအနေနဲ့ပါတီရဲ့ပြောရေးဆိုခွင့်ရှိသူကိုအလုံးမများတဲ့တခြားတစ်ယောက်ကိုရွေးချယ်ခန့်တင်တယ်လို့လည်းမောင်ဆောင်ခါကဆိုပါတယ်ပါတီဘက်ကိုဆက်သွယ်ဖို့လိုတဲ့အခါအလုံးအမှုဆောင်အဖွဲ့အစည်းအဝေးတွေနဲ့အလုံးရှုံနေတဲ့ဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကျန်းမာရေးကောင်းပြီးသတင်းမီဒီယာကိုဖြည့်ပေးမဲ့အချိန်ကိုစောင့်ရမဲ့သဘောရှိနေပါတယ်မဟုတ်ကျွန်တော်အခုစိတ်ကူနေလို့အဲ့တော့ဟိုကင်ဆာဆေး၅ချိန်တွင်ပြီးတာလေကျွန်တော်၆ချိန်ဆက်သွင်းရအောင်ပါပေါ့နော်အဲ့တော့ကျွန်တော်ကောင်းတဲ့အချိန်လေးတွေမှာကျွန်တော်စီးစီးလာတဲ့အဲ့တော့ကျွန်တော်ဟိုတက်နိုင်တဲ့အချိန်မှာစီးစီးတက်တယ်လို့အစိုးရရဲ့တာဝန်ကိုလည်းနည်းနည်းပြန်ပြီးတာဝန်ယူတာတွေရှိတယ်ပေါ့နော်အဲ့တော့အခုကတော့နောက်ပိုင်းရွေးကောက်ပွဲနဲ့ပတ်သက်လာလို့ရှိရင် spoke person ကကျွန်တော်ဖြစ်မှာပေါ့အဲ့ဒီကြရင်တော့ကျွန်တော်ဟိုကလို့ပါ interview ပေးပါ RFA ကဒီနေ့ဒေါက်တာဇော်မြင့်မောင်ရဲ့လက်ကင်ဖုန်းကိုဆက်သွယ်တဲ့အခါမှာဖုန်းဆက်ပိတ်ထားပြီးကိုရေးရာရှိကိုဆက်သွယ်တဲ့အခါအစီအွေလုံနေတယ်လို့သာပြန်ဖြေပါတယ်လက်ရှိပြောရေးဆိုခွင့်ရှိသူဒေါက်တာဇော်မြင့်မောင်ကိုဆက်သွယ်ရခက်လဲဘိုးပြန်ချိုင်းအဖွဲ့ကမော်ယာအောင်ရှင်ကဖြေဆိုပေးနေလို့မခက်ခဲနိုင်ဘူးလို့ပြောတာကပြန်သူချက်ခိုင်တဲ့ဖွံ့ဖြိုးရေးပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလာမြင့်ပါမုံရအောင်ရှင်ဦးဆောင်ပြီးတော့သတင်းပြန်ကြားရေးဖွဲ့ရှိတယ်မုံရအောင်ရှင်လည်း LED ကိုသာသူဖြည့်ချနေရတွေ့ရတဲ့အခါကျတော့ကျွန်တော်တင်ပါတယ်ဒေါက်တာဇော်မြင့်မောင်ကိုဆက်သွယ်ပြီးမင်းမျိုးကိုခက်တယ်ဆိုပေမဲ့သတင်းဆိုးကတော့တိတ်မခိန်းလောက်ဘူးထင်တော့မီဒီယာတွေချက်ချင်းမေးလို့ရနေတဲ့သူကိုပြောဆိုခွင့်မပေးတော့တဲ့အတွက်သတင်းအမှားမှန်ခွဲခြားရမယ့်ကိစ္စတွေ LED ပါတီရဲ့သဘောထားတွေကိုသိနိုင်ဖို့ပို့ပြီးတော့ခက်ခဲလာမယ့်အပြင်ဒီနေ့ထဲမှာကျင်းပမယ့်ရွေးကောက်ပွဲဆိုင်ရာသတင်းတွေအတွက်လည်းပို့ပြီးခက်ခဲလာမယ့်အရေးကိုသတင်းမီဒီယာတွေဘက်ကစိုးရိမ်နေကြပါတယ်ခင်ဗျာ